ကုသိုလ်တွေထဲမှာသစ္စာဗျာဟောထားတဲ့ကုသိုလ်တွေထဲမှာဝိလာမတုတ်တံမှာဟောထားတဲ့ကုသိုလ်တွေရဲ့အဆင့်ဆင့်အကောင်းဆုံးကုသိုလ်လုပ်ကြမယ်ဆိုရင်ဘယ်ကုသိုလ်လုပ်ရမလဲလောကမှာဝိจิตနာကုန်ကြတဲ့ကုသိုလ်ဟာအကောင်းဆုံးလားဘယ်ကုသိုလ်ဟာအကောင်းဆုံးလဲဒီအယောင်ဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာချိလေလိုင်းခင်းတဲ့ကြောက်ရောင်းတဲ့လူနဲ့ပရမညာကြောက်တို့ကြောက်စိမ့်တို့ရောင်းတဲ့လူနဲ့အတူဘူးလေလိုင်းခင်းတဲ့ကြောက်ရောင်းတဲ့ပုဂ္ဂိုလ်ဟာကာကြီးတွေနဲ့တိုက်ပြီးကြောက်ပုံကြီးကြီးကြီးခိုင်းနေအောင်ပုံထားပြီးတော့ရောင်းတာဟာလောက်မှမရအကြီးကောင်းတဲ့ပရမညာကြောက်ကလေးတစ်လုံးဟာအိတ်ထောင်ထဲမှာတောင်းမှာအပြည့်ဖို့ထဲထားအဲ့ဒီပြမကြောက်ကလေးတလုံးရောင်းလာခုနကကာအစီး20 200 300တက်ရတဲ့ကြောက်ပုံကြီးနဲ့စားလိုက်ရင်ပြမကြောက်လေးကတမုတ်ချီမှာတယ်စိတ်လေးတပွင့်ကတမုတ်ချီမှာကြောက်ပုံကြီးကတမုတ်မရှိဘူးကုသိုလ်မှလည်းပဲအဲ့ဒီလိုသဘောထားနော်ဘယ်ကုသိုလ်ကအသေးစားဘယ်ကုသိုလ်ကအချီစားရလိုက်တဲ့အခါမှာအကျိုးမြတ်စွာဘုရားချမ်းသာမှုရှိတယ်အဲ့ဒါကိုမြတ်စွာဘုရားဝေလာမတုတ်တံမှာဟောတာရှိတယ်။ဝိจิตနာအကုန်ချခံပြီးတော့လုတ်တဲ့ကုသိုလ်တွေထဲမှာတဲ့။စတုဒ္ဓိတာတန်ခါအယက်လေးမျက်နှာမှာအပိပင်ဒါစီမရှိကြွလာနိုင်တဲ့တန်ခါတွေကိုရည်ညွှန်းပြီးတော့တန်ခိကကြောင်းအဆောက်အဦတစ်ခုဆောက်လှူတယ်။ဝိจิตနာအကုန်ချခံပြီးတော့ဆောက်လှူတဲ့ကြောင်းအလှူဟာဝိจิตနာဂုံနဲ့အထဲမှာတော့အကောင်းဆုံးကုသိုလ်လို့ပြောတယ်။နော်သံလူတဲ့ကုသိုလ်ရှိတယ်သင်္ကန်းလူတဲ့ကုသိုလ်ရှိတယ်ဆေးလူတဲ့ကုသိုလ်ရှိတယ်တန်ခါးလေးကိုရည်ညွှန်းပြီးတော့ဆောက်လုပ်တဲ့ကြောင်းအလှူရှိတယ်အဲ့ထက်ပဲသံသင်္ကန်းကြောင်းလို့ဆိုတဲ့ကုသိုလ်တွေထဲမှာကြောင်းလူတဲ့ကုသိုလ်ဟာအကောင်းဆုံးဘာကြောင့်အကောင်းဆုံးလို့ပြောရတယ်ဆိုတတိယတိုင်းကုသိုလ်တွေတိုးနိုင်တယ်ထာဝရကုသိုလ်မျိုးဖြစ်လို့ကောင်းနိုင်လို့ပြောတယ်သံဆိုတာထမင်းအသက်9ရက်ဖဲဒါတော့မှမနဲ့ကပ်ပြီးရင်နေတယ်စားနောက်တည့်ရမရှိတော့သင်္ကန်းဆိုတာ3လလပဲဆေးဆိုတာရောဂါဝေဒနာရှိမှလိုအပ်တာအဲ့တော့ကြံတဲ့ဆွမ်းသင်္ကန်းဆေးတို့ဟာတခဏလေးပဲထာဝရလိုအပ်ချက်လည်းမဟုတ်ဘူးကျောင်းဆိုတာကြတော့အနည်း50အနည်း100ဟောလို့ဆောက်ဦးရှိတယ်အခုပဲကြည့်ဒီသိမ့်ဓမ္မယုံကြီးထဲမှာအေးချမ်းချမ်းတရားနာနိုင်ခွင့်ရှိတယ်ဘသူကနေပြီးတော့ဆောက်ရှောက်ကားဝယ်ပေးထားတော့ဆိုဒီဆောက်ကြီးကကိုအကျိုးပြုတာအပြစ်မဲ့မှဆိုရင်အေးမယ်တို့မဟုတ်နေပူမယ်ဒီလိုမနေနိုင်ဘူးအဲ့တော့နေပူရင်ပူမယ်အေးရင်အေးမယ်လေတိုက်ရင်တိုက်မယ်ဟောဆောက်ဦးရဲကြတော့ပူပြီးတော့ချမ်းသာလေလုံးမုံးလုံးအနေထားတစ်ခုဒါဘသူကအကျိုးပြုဒီเจ้าကအကျိုးပြုဆောက်ဦးကအကျိုးပြုနေတာသူတွေကိုဒါကိုဥပနိဒေယပစ္စယောလို့ခေါ်တာနော်ဥပနိဒေယပစ္စယောလူလူချင်းသာကျေးဇူးပြုတယ်လို့အမတ်တမဲ့ထင်ညာခင်ကောင်းချင်နေတယ်အဆောက်ဦးကကိုယ့်ကိုကျေးဇူးပြုထားတာအဆောက်ဦးကအခုချိန်မှကျေးဇူးပြုထားတယ်အေးချမ်းချမ်းနေနိုင်တာအဆောက်ဦးကကျေးဇူးပြုထို့သူပဲအစာတို့အဝတ်တို့ကလည်းကျေးဇူးပြုတယ်အဲ့တည်းမဲ့ကျေးဇူးပြုတဲ့ထဲမှာအဆောက်ဦးရဲ့ကျေးဇူးပြုမှုကပိုပြီးတော့ကြီးမားတယ်ဒါကြောင့်ကျောင်းအလှကကောင်းဆုံးလို့တို့မျက်စွာပြောဟောဒါဖြင့်ဒီတဲ့ကောင်းတဲ့ကုသိုလ်ကောင်းမှုတွေရှိသေးလားရှိတယ်ခုနကဘုရားတရဏံကိစ္စမီးဆိုပြီးကိုယ့်ရဲ့ဘဝကိုဖရာတရားတန်ခါကိုအနှံလိုက်တယ်တရဏဂုံဆောက်တည်ဆိုတာတကယ်အနှံလိုက်တာနော်ကိုယ့်ရဲ့ဘဝတစ်ခုလုံးကိုဖရာအဆုံးအမတိုင်းနေပါမယ်တရားအတိုင်းကျင့်ပါမယ်တန်ခါရင်းနဲ့ပတ်သက်ပြီးကုသိုလ်ကောင်းမှုလုပ်ပါမယ်ဆိုဖရာတရားတန်ခါနဲ့ပတ်သက်ပြီးအဲ့လိုအနှံလိုက်တယ်ကိုယ့်ဘဝကိုဆောက်လွတ်ပြီးတော့အနှံလိုက်တယ်အဲ့ဒီကုသိုလ်ကကျောင်းဆောက်ပြီးတော့ဝေကုံကြီးကြထားပြီးတော့ဆောက်လှူတဲ့အလှူတဲ့ပို့ပြီးတော့ကြီးမားတယ်။ဘာကြောင့်ကြီးမားတော့ဆိုတော့ကိုဘောကကျောင်းလှူတယ်ဆိုတော့ပြင်ကပစ္စည်းနဲ့အသုံးချပြီးလှူတာ။ဝေจิตနာဆိုတာအပြင်ကပစ္စည်း။ကိုဘောကိုအနှံ့လိုက်တယ်ဆိုတော့ကိုရဲ့ဘဝလို့ဆိုတဲ့တံမိုးမဖြတ်နိုင်တဲ့အသက်ကိုအနှင်းပြီးတော့လှူဒန်းတာဖြစ်သွားကြောင်းဒီတရဏဂုံကပို့ပြီးတော့မြတ်တယ်။အဲ့ဒီတရဏဂုံနဲ့မြတ်တာရှိသေးလားဆိုတရဏဂုံဆောက်တည်ပြီးတဲ့နောက်မှာ၅ပါးသီလအလုံးထိမ့်သိမ့်လိုက်ဟောတာပုံမြတ်သွားတယ်ဒါဖြင့်ဒီတဲ့မြတ်တာရှိသေးလားဆိုရှိတယ်တက်လို့မေတ္တာရိတ်တာလို့ဆိုတယ်
ဒီမှာမေတ္တာပွားနေမေတ္တာဘာဝနာပွားလိုက်မယ်ဆိုလို့ရှိရင်တော့တရဏဂုံသီလစောင့်တည်ထားတာတဲ့မေတ္တာပွားတာမေတ္တာပွားတာတော့မှအကြာကြီးမဟုတ်ဘူးခန္ဓောဟနမတ္တံပိမေတ္တာဘာဝေတိနတ်တာတရှုလို့သူတို့ဆိုတယ်ဒီစကားလုံးကိုခန္ဓောဟနဆိုတာနတ်တာတရှုတစ်ချောင်းလေးနှစ်ချောင်းနဲ့တဏ္ဍာရုပါတို့စန္ဒကူတို့တွေးထားပြီးတော့လက်ချောင်းလေးနှစ်ချောင်းနဲ့ယူပြီးတော့နှာခေါင်းဝါကိုတိတ်လိုက်တဲ့အချိန်ပိုင်းလေးဟာဘယ်လောက်မှမရှိဘူးအဲ့ဒါကိုနန္ဒတရှူလို့ပြောတာနော်နန္ဒတရှူလေးလောက်ပဲမေတ္တာစိတ်ကိုဖြစ်အောင်ကြိုးစားကြည့်ပါအဲ့ဒီမေတ္တာပွားမှုဟာခုနကတရဏဂုံသီလကျောင်းဆောက်တာနေတဲ့ပို့ပြီးတော့တန်ဖိုးကြည့်ပါလေဘာကြောင့်လို့ဆိုရင်မေတ္တာဘာဝနာပွားပြီးတော့ဆံရတော့မယ်ဆိုရင်ကဘာချီပြီးတော့အသက်ရှိတဲ့ပြမဖြစ်နိုင်တယ်လေတက်တန်းကိုအလောက်ထိအောင်ရှိကြအောင်ထိမ့်သိမ့်ပေးနိုင်တယ်ချမ်းသာဒုက္ခကိုကြာကြီးထိမ့်နိုင်ဒါနတို့သီလတို့ဆိုတဲ့အရာကလူပြည့်လူချမ်းသာနတ်ပြည့်နတ်ချမ်းသာဒီလောက်ပဲပေးနိုင်ကဘာချီပြီးအသက်ရှိနိုင်အောင်မစွမ်းဆောင်နိုင်ဘူးမပေးနိုင်ဘူးမေတ္တာဘာဝနာကဆန်းအဆင့်ထိအောင်ရောက်သွားတယ်မေတ္တာဘာဝနာဆိုရင်ကဘာချီပြီးတော့အသက်ရှိတဲ့ပြမအနေထားချမ်းသာဒုက္ခထိအောင်ပေးနိုင်တယ်ဆိုသူ့ရဲ့စွမ်းအားကပို့ပြီးတော့ချီမာတယ်ဒါဖြင့်မေတ္တာဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုဟာအကောင်းဆုံးဖြစ်ပြီလားဆိုဖြစ်သေးဘူးသူတဲ့ကောင်းတာပါတော့ဆိုဣစရာသင်္ကတမတ္တံပိအနိစ္စတင်ညာဘာဝေတိလက်ဖြစ်တတိအချိန်လေးပဲဖြစ်စေကုခန္ဓာကိုစူးစမ်းရပြီးတော့အော်ဘေးရမမမြဲပါလားဆိုတဲ့ဝိပဿနာတရားကိုချက်စားအထုံးမမြဲဘူးဆိုတာကိုစဉ်ဉဏ်သုံးသပ်နိုင်ခြင်းဟာဝိပဿနာဉာဏ်ကိုဖြစ်အောင်လုပ်တာအဲ့ဒီဝိပဿနာဉာဏ်ကြတော့လုံးလို့ရတဲ့ကုသိုလ်တွေမှာအကောင်းဆုံးကုသိုလ်လို့ခေါ်တယ်။ထိတဲ့ကောင်းတဲ့ကုသိုလ်မရှိတော့ဘူး။လုံးလို့ရတဲ့ကုသိုလ်တွေမှာထိတဲ့ကောင်းတဲ့ကုသိုလ်မရှိတော့ဘူး။မကုသိုလ်ဆိုတာလုံးလို့ရတဲ့ကုသိုလ်မဟုတ်ဘူး။ဝိပဿနာကုသိုလ်လုပ်ပြီးမျက်မှောက်ပြုရတဲ့ကုသိုလ်မျိုးသာဖြစ်တယ်။ကုသိုလ်ဆိုတာမကုသိုလ်မှာလမ်းဆုံးတယ်။သို့တော့မကုသိုလ်သည်လုံးလို့ရတဲ့ကုသိုလ်မျိုးမဟုတ်ဘူး။အားထုတ်